လိုအပ်ချက်တွေမြေလရှာမတွေ့နိုင်ဖြစ်ချင်တာကိုရိုက်ချိုးပြီးဖြစ်တဲ့နာကိုရင်မပိုင်ဘဝပဲဒီကိုတမ်းမို့ရိုင်းဝင်ပြီးတော့ဒီခနဲ့ပြောအောင်အေးမေခါတလေချစ်တဲ့မှုများစွာတခါတလေတင်းကျပ်မှုများစွာတခါတလေတည်ရမှုများစွာငါဟာနှလုံးသားတွေများစွာနဲ့ဒီတစ်ခုကိုရှာတခါတလေကောင်းမှုများစွာတခါတလေထိန်ချုံမှုများစွာတခါတလေကုလမှုများစွာ